အမျိုးသမီးတွေကိုနိုင်ငံရေးနဲ့ငြိမ်းချမ်းရေးကဏ္ဍမှာအချိုးကျပါဝင်စေဖို့အတွက်အမျိုးသမီးအဖွဲ့အစည်းတွေကဦးဆောင်ပြီးတောင်းဆိုခဲ့ကြပါတယ်။ဘာကြောင့်ဒီလိုတောင်းဆိုရတာလဲဆိုတာကိုနားထောင်ကြည့်ရအောင်ပါရှင်။အခုလောလောဆယ်မှာဒီငြိမ်းချမ်းရေးပွဲတွေမှာအမျိုးသမီးတွေရဲ့ပါဝင်မှုဟာဆိုရင်အလွန်မဲနည်းပါသေးတယ်။ကိုစားပြုမှုတွေအလွန်မဲနည်းတယ်။ဒါပေမဲ့တကယ်လို့ဒီဟာကိုကျမတို့ဒီတကယ်ပဲကျင့်သုံးလာနိုင်မယ်ဆိုရင်အမျိုးသမီးတွေပို့ပြီးတော့ပါဝင်လာနိုင်မယ်ဆိုရင်အမျိုးသမီးတွေရဲ့အတန်တွေကဒီဆွေးနွေးပွဲမှာပါဝင်ပို့မှုပါဝင်လာပြီးတော့ဒီအမျိုးသမီးတွေနဲ့ပတ်သက်တဲ့အစီအစဉ်တွေကိုပုံမိုပြီးတော့ရေးဆွဲပြတင်လာနိုင်မယ်ဖြစ်ပါတယ်။ငင်းချင်ရင်မှာဆိုလို့ရှိရင်လည်းပဲနော်ဒီအမျိုးသမီးတွေပါဝင်တဲ့ငင်းချင်ရင်ဒီဆောင်မှုကပို့ပြီးတော့အတွန့်ရှည်တယ်ဆိုတာလည်းကမ္ဘာနိုင်ငံအသီးသီးရဲ့ဒီကျွမ်းကျင်တဲ့လူတွေရဲ့သူတည်တနာတွေအရာသိရတယ်။เนาะနောက်ပြီးတော့ကျမတို့နိုင်ငံမှာလည်းပဲပြည်တွင်းစစ်ကကြာရှည်ခဲ့ပြီပေါ့เนาะ။နှစ်ပေါင်း60ကျော်လောက်ရှိပြီ။အဲ့မှာဆိုလို့ရှိရင်လည်းအဓိကခံစားထိခိုက်တဲ့လူတွေကအမျိုးသမီးနဲ့ကလေးတွေဖြစ်တယ်။เนาะနောက်ပြီးတော့ဒီနိုင်ငံရေးမှာလည်းအမျိုးသမီးပါဝင်မှုကအင်မတန်မှနည်းတယ်ပေါ့เนาะ။ဆိုတော့ဒီအမျိုးသမီးတွေပါဝင်မှုပေါ့ဒီငြိမ်းချမ်းရေးနဲ့နိုင်ငံရေးမှာအင်မတန်မှအရေးကြီးပါတယ်တိုင်းပြည်အတွက်ပို့ပြီးတော့အရေးကြီးရဲ့ပေါ့နော်အမျိုးသမီးတွေထက်အကျိုးရှိရာတက်ကိုတိုင်းပြည်အတွက်အကျိုးရှိရလို့တော့ကျွန်မသုံးသပ်ပါတယ်ကိုစားပြုမှုနဲ့တွေ့ကြည့်လိုက်မယ်ဆိုလို့ရှင်တော့ဒီငြိမ်းချမ်းရေးနိုင်ငံရေးမှာမဟုတ်ပါဘူးပေါ့နော်ဒီနိုင်ငံတစ်ခုစနစ်တစ်ခုကိုစပြီးတော့အကောင့်ထဲပေါ်ကြတဲ့အခါမှာကြာလို့ရှင်တော့ဒီလူကြီးပုံမှာပေါ့နော်ဒီကျမအမျိုးသမီးအမျိုးသားဆိုတော့ဒီလူကြီးပုံမှာထဝက်ဆိုလို့ရှင်တဲ့ကိုယ်စလေအနေနဲ့ဒီကိုစားပြုမှုဆိုလို့ရှင်တော့အမျိုးသမီးပါဝင်မှုလိုအပ်တယ်နောက်ခွငင်းချမ်းရေးမှာဆိုလို့ရှင်တော့ဒီအမျိုးသမီးပါဝင်ခြင်းအခုနောက်ကကိုစားပြုတဲ့ဟာတွေတပြိုင်တည်းမှာပါဝင်လာအောင်နေပြီးတော့ဒါအမျိုးသမီးတွေပါဝင်ဖို့လိုအပ်တယ်အဲနောက်တစ်ခုကနေပြီးတော့ဒီအမျိုးသားအမျိုးသမီးပါဝင်ခြင်းကပဲအမျိုးသမီးတွေရဲ့အမြင်ကိုဟိုနေပြီးတော့ပို့ပြီးတော့ထင်ဟပ်စေတယ်